iPhone မော်ဒယ်အဟောင်းတွေရဲ့စွမ်းဆောင်ရည်နဲ့ပတ်သက်ပြီးအမေရိကန်နည်းပညာကုမ္ပဏီကြီး Apple ကရှန်ဟိုင်းစားသုံးသူကောင်စီထံဇန်နဝါရီလ19ရက်နေ့ကစာရေးသားတုံ့ပြန်ခဲ့ပါတယ်။ System Update လုပ်ပြီးပါက iPhone မော်ဒယ်အဟောင်းတွေနှိကွေးလာမှုနဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးသွားမယ့်အကြောင်း Apple ထံရှန်ဟိုင်းစားသုံးသူကောင်စီကဇန်နဝါရီလ15ရက်နေ့ကစာပေးပို့ခဲ့ရာဇန်နဝါရီလ19ရက်နေ့ထက်နောက်မကျဘဲစာပြန်မှုတောင်းဆိုခဲ့တယ်လို့သိရပါတယ်။နောက်လာမယ့် iOS version တွေမှာအသုံးပြုသူတွေကိုအမြန်နှုန်းနဲ့စွမ်းဆောင်ရည်ကိုရွေးချယ်မလား။ဒါမှမဟုတ်ဘက်ထရီအခြေအနေကိုရွေးချယ်မလားဆိုပြီးရွေးချယ်ခွင့်ပေးသွားမယ်လို့ Apple ကပြောခဲ့ပါတယ်။ Update version မှာအသုံးပြုသူတွေဟာဘက်ထရီအခြေအနေကိုစစ်ဆေးခွင့်ပေးသွားမှာဖြစ်ပြီးဖုန်းတွေကိုနှေးကွေးစေတဲ့ feature တွေကိုပိတ်ထားဖို့ခွင့်ပြုပေးသွားမယ်လို့သိရပါတယ်။ Update လုပ်ပြီးပါက iPhone အသုံးပြုသူတွေဟာ application တွေဖွင့်ချိန်ကြာမြင့်တာနဲ့နောက်ခံမီးတွေ loudspeaker တွေရဲ့စွမ်းဆောင်ရည်ကြာဆင်းမှုစတဲ့ပြဿနာတွေနဲ့ကြုံတွေ့ရတယ်လို့ရှန်ဟိုင်းစားသုံးသူကောင်စီကိုပေးပို့တဲ့စာထဲမှာ Apple ကဝန်ခံထားတယ်လို့သိရပါတယ်။ Apple ဟာ system update လုပ်ပြီးပါကသူတို့ရဲ့ iPhone တွေနှိကွေးသွားမဲ့အကြောင်းကိုအသုံးပြုသူတွေကိုအသိပေးဖို့လိုအပ်ပြီးအသုံးပြုသူတွေကိုရွေးချယ်ခွင့်ပေးဖို့လိုအပ်တယ်လို့ရှန်ဟိုင်းစားသုံးသူကောင်စီကပြောခဲ့ပါတယ်။နောက်တစ်ဆင့်အနေနဲ့ကျွန်တော်တို့ဟာအခုကိစ္စကိုအနီးကပ်စောင့်ကြည့်သွားမှာဖြစ်ပါတယ်။ Apple ဟာလိုအပ်တဲ့စစ်ဆေးမှုတွေကိုလုံဆောင်သွားမှာဖြစ်ပြီးတကယ်လက်တွေ့မှာလည်းအရေးယူလုံဆောင်သွားဖို့လိုအပ်ပါတယ်လို့ရှန်ဟိုင်းစားသုံးသူကောင်စီရဲ့လက်ထောက်ညွှန်ကြားရေးမှူး TAO ILN ကပြောခဲ့ပါတယ်။